အားလုံးပဲမင်္ဂလာပါဗီဒီယိုလေးမစခင် like follow လေးလုပ်ခဲ့ပေးကြပါဦးဗျကမ္ဘာဖလား2026ရှုံးထွက်အဆင့်မှာအင်္ဂလန်အသင်းကတော့မက္ကဆီကိုကို3-2နဲ့အနိုင်ယူပြီး quarter final ကိုတက်ရောက်သွားခဲ့ပါတယ်ဒီပွဲကတော့အင်္ဂလန်အတွက်လွယ်ကူတဲ့ပွဲလုံးဝမဟုတ်ခဲ့ပါဘူးနှစ်သင်းစလုံးအပြန်အလှန်ဖိအားပေးကစားခဲ့ကြပြီးပွဲရဲ့အရှိန်ကအဆုံးထိမကျခဲ့ပါဘူးပထမပိုင်း36မိနစ်မှာဂျိုးဘလင်ဟန်ကအဖွင့်ဂိုးသွင်းယူခဲ့ပြီး2မိနစ်အကြာ38မိနစ်မှာပဲဒုတိယဂိုးထပ်မံသွင်းယူကာနှစ်ဂိုးစလုံးကိုသူတယောက်တည်းသွင်းယူပေးနိုင်ခဲ့ပါတယ်ပထမပိုင်းတွင်မှာပဲဘလင်ဟန်ရဲ့အကောင်းဆုံးစွမ်းဆောင်ရည်ကအင်္ဂလန်ကိုအသာစီးရစေခဲ့တာပါဒါပေမဲ့မက္ကဆီကိုကလည်းလက်မလျှော့ခဲ့ပါဘူး42မိနစ်မှာကွီနော့စ်ကဂိုးသွင်းယူပြီးပထမပိုင်းမပြီးခင်မှာပဲတဂိုးပြန်လိုက်နိုင်ခဲ့ပါတယ်ဒုတိယပိုင်း60မိနစ်မှာဟယ်ရီကိန်းကပင်နယ်တီကနေအေးစစ်စစ်အဆုံးသတ်ပြီးအင်္ဂလန်အတွက်တတိယဂိုးသွင်းယူခဲ့ပါတယ်။ကိန်းရဲ့အတွေ့အကြုံနဲ့တည်ငြိမ်မှုကအရေးကြီးတဲ့အချိန်မှာအသင်းကိုအားဖြည့်ပေးခဲ့တာပါ။ဒါပေမဲ့69မိနစ်မှာမက္ကဆီကိုကလည်းပင်နယ်တီရရှိခဲ့ပြီးဟီမီနက်စ်ကဂိုးအဖြစ်ပြောင်းလဲနိုင်ခဲ့တာကြောင့်ပွဲဟာနောက်ဆုံးမိနစ်တွေအထိစိတ်လှုပ်ရှားစရာကောင်းနေခဲ့ပါတယ်။နောက်ဆုံးမှာတော့အင်္ဂလန်က3-2နဲ့အနိုင်ရပြီးကမ္ဘာဖလား quarter final ကိုတက်လှမ်းနိုင်ခဲ့ပါတယ်။ဒီပွဲမှာအထူးကြီးကျူးရမယ့်သူကဂျိုးဘလင်ဟန်ပါပထမပိုင်းအတွင်း2ဂိုးသွင်းယူပြီးအသင်းရဲ့အနိုင်ရလဒ်အတွက်အခြေခံအုတ်မြစ်ချခဲ့တယ်လို့ဟယ်ရီကိန်းကလည်းခေါင်းဆောင်တစ်ယောက်လိုအရေးကြီးတဲ့ဂိုးကိုသွင်းယူပေးခဲ့ပါတယ်။အင်္ဂလန်အသင်းဟာတိုက်စစ်ပိုင်းမှာအန္တရာယ်ရှိတဲ့အသင်းဖြစ်နေစေဆိုတာကိုထပ်မံသက်သေပြခဲ့ပေမဲ့ခံစစ်ပိုင်းမှာတော့ဖိအားများလာတဲ့အချိန်အမှားယွင်းတချို့ရှိနေသေးတာကိုလည်းဒီပွဲကဖော်ပြခဲ့ပါတယ်အခုတော့အင်္ဂလန်ဟာနောက်တစ်ဆင့်မှာပိုမိုခက်ခဲတဲ့ပြိုင်ဘက်ကိုရင်ဆိုင်ရတော့မှာဖြစ်ပြီးဒီလိုပုံစံကောင်းကိုဆက်ထိန်းထားနိုင်မလားဆိုတာစောင့်ကြည့်ရတော့မှာပါအင်္ဂလန်ရဲ့ဒီနေ့စွမ်းဆောင်ရည်ကိုဘယ်လိုမြင်လဲပြတ်မှတ်မှာမှတ်ချက်ပေးခဲ့ပါဦး